dodo sagre damro dari dam dodo ma bari sa to ba ma le ma pyo kae bu pyo ya ma lu thi bu bo yoba mu dai ngai no dawan sa si ya pyo thar de la democracy ni mi ja ba ne dai ai pa win pi lo ma damro sa ri damro ya chi ri dodo le ba ne sa la democracy ni mi ja so pyo thar de ai pyo thar ne pat de lo jano long wa thauk kan de okay da de che naw de che ka do aku dodo ma mula rong wa dawan thar ne pogu ri pyo pi lo ma yaru chi de lo de ne lu ri ne sa thu de so so တော်တော်ဆက်စားနေကြက်သွားတယ်ဘာဖြစ်လို့စားထိုးလဲဒါယာလူကြီးတဲ့တော့ကြောင့်ကျွတ်တို့ဘက်ကလူရောက်ကြောက်သွားမယ်အောင်မေသလားတော်သူတို့စိတ်ထဲကြီးတဲ့ခါကျတော့ဘာဆိုတာပြောခဲ့တယ်သို့တော်လည်းပဲသဘာဝမကျတော့တဲ့ကြတယ်တော်တော်စားတယ်အဲ့ပုဂ္ဂိုလ်ခါလည်းတော့ဘာဖြစ်မှမလို့တမလို့မှာဒါစစ်စစ်လေးမြန်ဟောဒီပတ်ဒီမရှိခင်ဗျားကတော့ရရှိတဲ့ပေါ်မှာပေါ်ဘုရားစီပါဘုရားစီပေါ်ပါပေါ် ကိုကြည့်ကြမှာဖြစ်တယ်ဆိုတော့တဘာဝတော့တိတ်မကြဘူးလို့ကျွန်တော်ယူဆတယ်ကျွန်တော်မြင်ကတော့အဲ့တိုင်းပါ